တံပေါက်ကြိုက်တဲ့လူတွေရှိလားဗျကျွန်တော်ကတော့အရင်ကြိုက်ပါတယ်ဂျပန်နိုင်ငံရဲ့အိန္ဒိယဆိုင်ဆိုင်မှာတံပေါက်စားရရအောင်အလုံးမေးမိလားပါရောဂျပန်နေရှယ်ရဲမှာကြိုးစို့ပါတယ်ဒီနေ့ကတော့ကျွန်တော်အပြင်သွားနေတယ်ပေါ့နော်မိုးရေးနဲ့ဘိုက်ကလည်းဆဆာနေပေါ့နော်တခုစားမယ်ဆိုပြီးဆိုင်ဆိုင်လိုက်ရှာတယ်ပေါ့အဲ့တော့ဒီနေ့ကတော့ကျွန်တော်အရင်ကြိုက်တဲ့တံပေါက်ဆိုင်ဆိုင်ကိုတွေ့ခဲ့တယ်အဲ့တော့ဒီနေ့ကျွန်တော်ဒီဆိုင်ထဲမှာဓာတ်မောက်ဝင်စားမယ်ပြီးတော့ကောင်းလားမကောင်းလားဘယ်လိုရတာရှိလဲဆိုတာကိုကျွန်တော်လည်းတူတူဆက်ပြီးတော့ကြည့်လိုက်အောငဆွဲကြည့်လိုက်အောင်เนาะဘေးနားမှာလူတွေရှိနေရတယ်ကျွန်တော်အတန်မဖမ်းမဲနဲ့ပြီးတော့မှပြန်ဖမ်းလိုက်တာပေါ့အဲ့တော့သူကကျွန်တော်မှားလာတာကစိတ်သားနဲ့မှားလာတာပေါ့เนาะအဲ့တော့စိတ်သားနဲ့သူကဒင်းချင်းအချင်းနဲ့လာပေးတယ်ပေါ့အဲ့တော့ဒင်းချင်းအချင်းလေးကိုကျွန်တော်ဆမ်းပြီးတော့နည်းဆွဲကြည့်လိုက်မယ်ဓမ္မောက်ကဤပြီးတော့ဒင်းချင်းချင်းချင်းလေးနဲ့ဆိုတော့လုံးဝလိုက်ဖက်မှုရှိတယ်ပေါ့ဗျာအဲ့တော့မဤတော့ပဲနည်းဒင်းချင်းလေးဆမ်းပြီးတော့ဆွဲမယ်ဆိုရင်တော်တော်စားလို့ကောင်းတယ်ပေါ့အဲ့တော့ကျွန်တော်မှားလာတာကစိတ်သားပေါ့เนาะအတုံးနည်းနည်းကြီးရဲဆိုတော့နည်းနည်းတော့မာလေးပဲသူတို့ချက်ထားတဲ့ဥစားဒီအယိုးနဲ့ဆိုတော့အရွတ်တွေပါအဲ့တော့နည်းနည်းလေးနူးညံ့အောင်ချက်ထားတယ်ဆိုရင်တော့ပိုကောင်းမယ်ပေါ့ဒါပေမဲ့ဓမ္မောက်ထမင်းရောတော်တော်ကောင်းတဲ့တဲကိုပါတယ်ဗျကြီးလိုက်တာနဲ့တကယ်ကိုစားကျင်စရာပုံစံဖြစ်တယ်ပေါ့ဗျာအသားတော်ကြီးတွေဆိုလည်းအကြီးကြီးတွေပဲနှစ်သုံးပေါ့နော်စိတ်သားနဲ့မှားတာပွဲကြီးဆိုတော့သူနှစ်သုံးထည့်ပေးရမယ်နည်းနည်းလေးပို့ပြီးတော့နူးညံ့တယ်ဆိုရင်တော့လုံးဝစားရတာတန်တယ်ပေါ့ဗျာအခုလဲစားရတာအရင်ကောင်းပါတယ်အဓိကအတက်ကတော့အဲ့ဒီဒင်းကျင်ရဲ့အချင်ပေါ့ဗျာဒီလောက်ပွဲကြီးကိုစားနိုင်ဖို့ဆိုတာတော်တော်နဲ့မလွယ်ဘူးဘာလို့ဆိုတော့ဤမှာပဲလေအဲ့ဒီဒင်းကျင်အချင်လေးနဲ့ရောပြီးတော့စားလိုက်တော့မှချင်းချင်းလေးနဲ့အီးပြည်စီတယ်ပေါ့ဗျာအရင်ကိုစားလို့ကောင်းတယ်အော်ဒီမှာလဲဒီကဒီငရုတ်သီးဆော့စလေးနဲ့ပေါ့နော်အော်ဓမ္မောက်ထမင်းကတော့အရင်ကိုရတာရှိပါဂျပန်မှာရှိတဲ့ဒီအိန္ဒိယစားစာဆိုင်တွေမှာဆိုရင်တော်တော်များဓာတ်ပေါက်ထက်ပေါ့နော်ဒီနံပြားနဲ့ဒီဟင်းကိုတော်တော်များစားကြတယ်ပေါ့နော်အဲ့ဒါလည်းလူကြိုက်များကြတယ်ဒီဓာတ်ပေါက်ကကြတော့တော်တော်များဆိုင်တွေမှာကတော့ instant တွေပေါ့နော်ဒီအတင်စားအထုပ်တွေကိုဖောက်ပြီးတော့အပူပေးရွက်လာချတာများတယ်ပေါ့ဒီဆိုင်မှာကတော့ကိုယ်တိုင်ချက်ထားတာဖြစ်တဲ့အတွက်တော်တော်ကောင်းတယ်ဗျဘာဖြစ်ဖြစ်ဒီနေ့စားလိုက်ရတာပြီးလိုက်ရတဲ့ပတ်စံတွေတော့တန်ပါတယ်